မင်္ဂလာမနက်ခင်းပါခင်ဗျာပြီးတော့မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနမှာ2022ခုနှစ်မေလ18ရက်နေ့မနက်9နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ခင်ဗျာ။ဒီကနေ့မနက်6နာရီခွဲအချိန်တိုင်းထွာရရှိခဲ့တဲ့အနေအဆောင်ပူဇွန်များမှာနေပြည်တော်မှာ25ဒီဂရီဆဲလ်ဆီယပ်89ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ26ဒီဂရီဆဲလ်ဆီယပ်89ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ24ဒီဂရီဆဲလ်ဆီယပ်85ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသဂြိုလ်တုမှဖမ်းရရှိတဲ့ပုံရဘင်္ဂလားပင်လယ်အောင်မြောက်ပိုင်းနဲ့အနောက်လေပိုင်းတို့မှာတိမ်အနှင်းငယ်ဖြစ်တော်နေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အောက်တို့မှာတိမ်အသင့်တက်မှတိမ်ထူထပ်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့တပြည်လုံးလုံးမှာတိမ်အသင့်တက်မှတိမ်ထူထပ်နေတာကိုတွေ့ရပါတယ်ဘင်္ဂလားပင်လယ်အောက်အခြေအနေမှာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အောက်ရှိတောင်ပိုင်းတို့မှာမုတ်တုံလေအားအသင့်တက်ရှိနေပြီးဘင်္ဂလားပင်လယ်အောက်မြောက်ပိုင်းနဲ့အနောက်လေပိုင်းတို့မှာတိမ်အနှင်းငယ်ဖြစ်တော်နေကကျန်ဘင်္ဂလားပင်လယ်အောက်မှာတိမ်အသင့်တက်မှတိမ်ထူထပ်နေပါတယ်မြမပင်လယ်ပြင်မှာလေမြဝကျုံပေါ်မုတ်တမအခွေမုန်တနေတိုင်းကမ်းရံတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမုတ်တလေးပြင်များကြာရောက်ပြီးလိုင်းအသင့်အတက်မှာလိုင်းကျင်းနေပါတယ်မုတ်တလေးပြင်ကြာစဉ်ရေပြင်မြေပြင်လေးဟာတနအီကိုမိုင်30မှ35မိုင်ထိတိုက်ခတ်နေပါတယ်ကျန်မြမပင်လယ်ပြင်မှာလိုင်းအသင့်အတက်ရှိပါမယ်လိုင်းအမြင့်မှာမြဝကျုံပေါ်မုတ်တမအခွေမုန်တနေတိုင်းကမ်းရံတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရှစ်ပေမှဆယ်ပေခန့်နဲ့ရခိုင်ကမ်းရံတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ9ပေမှ9ပေခန့်ရှိနေပါတယ်ဒီကနေ့ညနေအထိခံမှန်းချက်များအနေနဲ့ကတော့ချင်းပြည်နယ်မကွေးတိုင်းဒေသကြီးနေပြည်တော်နဲ့ကယားပြည်နယ်တို့မှာနေရာကျကျရခိုင်ပြည်နယ်မန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တို့မှာနေရာစစ်စစ်နဲ့ကချင်းပြည်နယ်စကိုင်းတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံပြားမှုတချုံလာပြီးမန္တလေးတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကျနေပါတယ်နေပြည်တော်နဲ့အနီးတစ်ဝှမ်းအတွက်ဒီကနေ့ညနေအချိန်မိုးလေဝသအချိန်ဒီခံမှန်းချက်မှာနေရာကွက်ကြားမိုးတချုံလာပါမယ်အမြင့်ဆုံးပူချိန်မှာ35ဒီဂရီဆဲလ်ဆီယပ်95ဒီဂရီဖာရင်ဟိုက်ရှိနေပါတယ်ရန်ကုန်မြို့နဲ့အနီးတစ်ဝှမ်းအတွက်ဒီကနေ့ညနေအချိန်မိုးလေဝသအချိန်ဒီခံမှန်းချက်မှာလည်းနေရာကွက်ကြားမိုးတချုံလာပါမယ်အမြင့်ဆုံးပူချိန်မှာ33ဒီဂရီဆဲလ်ဆီယပ်97ဒီဂရီဖာရင်ဟိုက်ရှိနေပါတယ်မန္တလေးမြို့နဲ့အနီးတစ်ဝှမ်းအတွက်ဒီကနေ့ညနေအချိန်မိုးလေဝသအချိန်ဒီခံမှန်းချက်မှာလည်းနေရာကွက်ကြားမိုးတချုံလာပါမယ်အမြင့်ဆုံးပူချိန်မှာ36ဒီဂရီဆဲလ်ဆီယပ်98ဒီဂရီဖာရင်ဟိုက်ရှိနေပါတယ်နောက်နေ့ရက်အတွက်ခံမှန်းချက်ကတော့မြဝကျုံပေါ်ဒေသများမှာထစ်ချုံးမြစ်အခြေအနေများဆက်လက်ဖြစ်ပေါ်နေပါမယ်။ညင်ကလေးသတင်းအနေနဲ့ကတော့ဒီကနေ့မြန်မာစံတော်ချိန်9နာရီ19မိနစ်56စက္ကန့်အချိန်မှာနမ့်ဆန်ညင်ကလေးစခန်းမှာအရှိမျောက်ဖက်88မိုင်ခန့်ကွာဝေးတဲ့မြန်မာနိုင်ငံပြည်တွင်းကျိုင်းတုံမြို့ရဲ့အနောက်မြောက်ဖက်56မိုင်ခန့်အကွာမြောက်လက်တီတို့21.54ဒီဂရီအရှိလောင်ကြီးတို့68.95ဒီဂရီအနက်32ကီလိုမီတာကိုဗဟိုပြု၍အင်အားရေတာစကေးဒေတာသမားကိုအဆင့်ရှိအင်အားနည်းငယ်ရှိတဲ့မြင်းကလေးတစ်ခုလှူရှားသွားကြောင်းတိုင်းထွာရရှိပါတယ်။ဒီကနေ့မြန်မာစံတော်ချိန်6နာရီ20မိနစ်3ညနဲ့စက္ကန့်အချိန်မှာနမ့်ဆန်မြင်းကလေးစခန်းမှာအရှိမျောက်ဖက်65မိုင်ခန့်ကွာဝေးတဲ့မြန်မာနိုင်ငံပြည်တွင်းကျိုင်းတုံမြို့ရဲ့အနောက်မြောက်ဖက်62မိုင်ခန့်အကွာမြောက်လက်တီတို့21.39ဒီဂရီအရှိလောင်ကြီးတို့98.62ဒီဂရီအနက်10ကီလိုမီတာကိုဗဟိုပြု၍အင်အားရတာစကေး9ဒသမ3ညအဆင့်ရှိအင်အားအသင့်တင့်ရှိတဲ့မြင်းကလေးတစ်ခုလှူရှားသွားကြောင်းတိုင်းထွာရရှိပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းသာကြပါစေခင်ဗျာ။